ကရပြည်နယ်ရိုင်းကောင်မြို့နယ်ရိုင်းလင်းလင်းမြို့ဒေါက်တာဟေးကြီးရွာနာမှာကရင်နီတပ်မတော်ကေကရင်နီမြို့သားကာကွယ်တပ်ကရင်ဘရဲရိုးရဲ့ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေအကြားနေ့ရက်စတိုက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တာကြောင့်ဒေသခံရွာသူရွာသားတွေဟာစစ်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပါတယ်။ထွက်ပြေးတင်းရှောင်နေရတဲ့စစ်ဘေးရှောင်ပြည်သူအခြေအတွေဟာ600ကနေ800က
ပြောပါတယ်ပတ်တော့ဒုက္ခရောက်တာတော်လဲတောင်းတဲ့နေရာတော့အဲ့ဒီဧရိယာကိုလကောနေတွားနေတယ်ကားလမ်းကတနည်းအားဖြင့်ရှိတာတနည်းပဲရှိတာပေါ့နော်ဆိုတော့အဲ့ဒီလမ်းနေရာလဲဒီဘက်ကပြိဆုထားတော့ဟိုကူးရဲ့ဆင်းနေတော့ဘူးအဆင်မပြေတော့ဘူးတော့ကူးဖို့မလိုတော့ဘူးဒုက္ခရောက်နေမှာစားစားတော့ရောနေဖို့လည်းအကုန်ဘယ်လိုပြောရမှမသိအောင်ဒုက္ခရောက်ပါလိမ့်လိုင်းလင်းလေးမျိုးတီးလွန်ကြည့်ရအောင်ဆုနာမှာဩဂတ်စ်လ28ရက်နေ့29ရက်နှစ်ရက်သက်တိုက်တိုက်ပွဲတွေဖြစ်ပွားခဲ့တာပါနှစ်ရက်တာဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်ကောက်စီဘက်ကထိခိုက်သေဆုံးမှုတွေရှိတော့လဲအရေးတော့ကိုမသိရသေးကြောင်းလက်နက်ကြီးထိမှန်မှုကြောင့် KNDF ဘက်ကတအုပ်ထိခိုက်ဒဏ်ရာရရှိခဲ့သလိုတိုက်ပွဲတွင်စစ်ကောက်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ဒေါ်ထေးကြီးအတွင်းကနေ17လုံးလောက်ထိခိုက်ပျက်စီးသွားတယ်လို့ KNDF ဘက်ကဆိုပါတယ်တိုက်ပွဲပြီးမှတော့ KNDF ကတနက်3နာရီအပါဝင်လက်နက်ခဲယံကြီးတန်းနေတဲ့ဘုံဒီတချို့ကိုတိမ့်ပတ်ရရှိခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ဒီကနေ့ဩဂတ်လ30ရက်နေ့မနက်ပိုင်းမှာတော့တိုက်ပွဲတွေခဏရပ်တန့်နေပြီးတစ်ဖက်နဲ့တစ်ဖက်အခြေအနေကိုစောင့်ကြည့်နေတာကြောင့်တိုက်ပွဲတွေဆက်လက်ဖြစ်လာနိုင်တယ်လို့လည်းကရင်မျိုးသားကော်ဝေးတဲ့ KNDF ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုအတည်ပြုပြောဆိုပါတယ်။လင်းလေးထဲမှာကတော့နေရက်လောက်ရှိပြီကျွန်တော်ကတော့တော်တဲ့ဟိအဒီတီလို့အဆူပေါ်တော့အဲ့ဒီနားမှာဟုတ်ပြီကဲနေရကြတယ်မနေ့ကည9နာရီကြည့်ပါတိုက်ပွဲကြီးဖြစ်နေကြတယ်ဒီနေ့တော့တစ်ဖက်တစ်ဖက်ပြန်လဲစောက်ကြည့်တဲ့နေခါမျိုးပါပဲခဏနေလဲဟိုတိုက်ပွဲကြီးဖြစ်လာနိုင်ပါတယ်ဆရာရသိမ်းမှုကိုစန့်ကျင်တဲ့ကြားပြင်းတဲ့အတွင်းကလူငယ်တွေစုစည်းပြီး KNDF ကိုဖွဲ့စည်းပြီးနောက်မေလအတွင်းကစပြီးစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားလာခဲ့တာပါဂျွန်လာမှာအဖြစ်ခက်ရစဲရေးအတွက်တဘောတူညီမှုတွေယူခဲ့ပေမဲ့စစ်ကောင်စီတပ်တွေကစစ်ကြောင်းနေနဲ့ထိုးစစ်ဆင်လာတာကြောင့်ဩဂတ်စ်လအတွင်းမှာတကြောပြန်တိုက်ပွဲတွေပြန်လဲဖြစ်ပွားလာနေခဲ့ပါတယ်ခင်ဗျာ